Yongji Atayare, Duyegang, Junyong Yahu, Shiga, Nimuwe, Bigayu, Tongan Shigere. Bajiro Paya letter, the Romaha Banulaha, Ingling Yago, Dakai Po, Chita Doyare. Eidonga, Yari Minzi Usa Hale, the Mutia Pepo. Ingling Dogo, Yu Chunchon, Dakai Kera. Bama Dapema, Away Aniro. Ingling Doha, Seminar did the Kugo, Tapwimbi, Jibakani, Lebi, Yangongo, Wendinala. အလုံးမင်္ဂလာပါရှင်ယနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမကြီးခင်းနင်းယူရေးသားထားတဲ့မဟာတာကြီးဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၅ပဲဖြစ်ပါတယ်နားတော်တာစမေးကြပါအောင်ရှင်မဟာတာကြီးအပိုင်း၅မဟာဗန္ဓုလာဟာဆင်စစ်တော်မဟာသွေးမပါဘူးမဟုတ်လားကိုကိုအောင်ညစာစာပွဲတွင်ထိုင်ထိုင်ချင်းတော်ရွှေဖို့ကစကားစားလိုက်သည်လင်မျိုးမမမပြင်းရင်ငွေပွဲကောင်းတော့ စကားပြောပွဲကြီးကိုနားထောင်ရအောင်တော့မီဟူသောအတိဖြင့်အတော်လေးရင်လေးသွားတော်သည်ခင်ခင်လက်ကကောင်းကောင်း၍ထမင်းကိုတုတ်ချီတင်စားတော်သည်ရခင်ကတော့အသစ်ဆမ်းများလိုဖြည့်၍တော်ရွှေဖော့စကားစားလိုက်လျင်လူငယ်များသည်စိတ်ဝင်စားကြ၏ယခုတော့ရှေးလျားလွန်းသောတော်ရွှေဖော့စကားဟန်ကိုညင်းငွေလာကြသည်ကိုတော်ရွှေဖော့ကသတိမပြုမိပေခင်ခင်လေးသည်ယခင်ကလို ညနေအောင်ထမင်းစားပွဲတွင်အချိန်မပြုံးနိုင်ထမင်းစောစောစားပြီးမှစာကြည့်စပွဲသို့စောစောရောက်မည်ကိုသိတော့ကြောင့်ခင်ခင်လက်လိုပင်တုတ်ချီတင်စားနေ၏အေးဦးအောင်ဗလားကတော်ရွှေဖော့အမေကိုဖြေးလိုက်၏တားဟုသူတို့ကြွမှာနေမျိုးလို့အဆိုရှိခဲ့တာလားဒါပေမဲ့မဟာဗန္ဓုလာကိုသူတို့ပွဲပေးတာကတော့အလွန်ကိုချိမြောက်တော်မူခြင်းလို့ပြီးခဲ့တဲ့ပွဲပဲ ယုံကြည်အားထားရတဲ့သူရဲကောင်းကျွံ့ယုံများကိုရှေ့ကနေမျိုးပဲပေးခဲ့ရို့ထုံးစံရှိခဲ့တယ်။ပါကြီးတော်ဖျားလက်ထက်သရုံးမဟာဗန္ဓုလာဟာအင်္ဂလိပ်များကိုတိုက်ခိုက်ဖို့ချစ်တက်သွားရတယ်။အဲဒီတုန်းကမြရီမင်းကြီးဦးစားဟာလဲတမူးတယောက်ပဲပေါ့။အင်္ဂလိပ်တို့ကိုရွရွချွန်ချွန်တိုက်ခိုက်ခဲ့တာ။ဘာမှတိုက်ပွဲမှာအောင်မွေးရနေတော့အင်္ဂလိပ်တို့ဟာစစ်မနာတဲ့တစ်ခုကိုထပ်ဖွင့်ပြီးရေး
န်ထည့်ပေးနေ၏။ဧဘုံကမျက်နှာပြက်စာပြူလာသည်။အေမီကမူခေါင်းကုံစားနေတော့လဲတစ်ချက်တစ်ချက်နေမျိုးမမမျက်နှာကိုလှမ်းကြည့်နေ၏။ဒီတော့မဟာဗန်နူလာကိုပြန်ခေါ်ရတာပေါ့။ရန်ကုန်ကြပြီးမှဗန်နူလာဟာကုန်းကြောင်ရခိုင်ကနေဆစ်ဆုပ်လာခဲ့ရတယ်။တနုပြူကိုဆုံရက်အဖြစ်သတ်မှတ်ပေးပြီးစစ်ကြောင်းငါးကြောင်းနဲ့ပြန်ဆုပ်လာကြတာ။ခဏရဲ့အတွင်းတနုပြူကိုပြန်ရောက်လာတာပဲစင်စစ်မတော့ခန့်စစ်တို့တိုက်စစ်တို့ထက်စုတ်ခွာလာရတဲ့စစ်ကြောင်းဟာစနစ်တကျဖြစ်ဖို့အင်မတန်အရေးကြီးရလားဒါကြောင့်အင်္ဂလိပ်တို့ဟာဒုတိယကမ္ဘာစစ်ကြီးတုန်းကအောင်မြင်စွာစုတ်ခွာလာခဲ့ကြောင်းကိုရေဒီယိုတွေကနေပြောရင်ဖော့ရူကသယုံမိရင်မိရမဟုတ်လားကိုကိုအောင်ခင်ခင်လန်းနေခင်ခင်လေးကထမင်းစပွဲမှာထားသွား၍ဒေါ်ရွှေဖော့ကမျက်နှာပြက်သွားသည်အေးဦးအောင်ပလာကလေအင်းကြီးနဲ့ထုံးစံအတိုင်းအင်းလိုက်အမှန်တော့စုတ်ခွာရတာဟာစနစ်တကျဖြစ်ဖို့စိတ်တံမပြတ်ဖို့တိတ်အရေးကြီးရပဲမဟာဗန်နူလာဟာစစ်ကြောင်းငါးကြောင်းနဲ့ရခိုင်ကအပြင်ဆုတ်လာကြတယ်တနုပြူမှာခုနှစ်ရက်အတွင်းတပ်တွေအားလုံးစုံပြီးအင်္ဂလိပ်တို့နဲ့အပြင်ထံတိုက်ပွဲဖြစ်တာပေါ့အင်္ဂလိပ်တို့ဟာမဟာဗန်နူလာရခိုင်ကနေဆုတ်လာပုံကိုတိတ်ပြီးချီးကျူးတာပဲအဲ့ဒီတော့ကမြရီမင်းကြီးဦးစားနဲ့အတူနောက်ပိုင်းကစစ်ကြောင်းကိုကုတ်ကဲပြီးလိုက်ပါလာရတဲ့စစ်ဗိုလ်တွေရဲ့မှာအခုလိုနေမျိုးမမောင်တို့ရဲ့အဖိုးရဲ့ဘိုးကြီးလည်းပါခဲ့တဲ့ပေါ့ထို့ကြောင့်မှာတခါတရံကြားရလျင်နေမျိုးမမောင်အတွက်ဇာတိမန်တက်ဆရာနဲ့ထူးခြားသောအကြောင်းအရာတစ်ခုဖြစ်တော့လေဤထမင်းစပွဲများတွင်ဒေါ်ရွှေဖော့ပြောခဲ့သည်မှာအချိန်မှောင်မရေတွက်နိုင်အောင်အကြောင်းကထပ်နေလေပြီဒါကြောင့်မြရကုန်းမှာမမောင်တို့အဖေကိုလည်းနေမျိုးဥလာဘောလို့ခေါ်ပြီးရက်ရွာကလည်းအစင်ဆက်ကြီးညိုကြတာပဲနေမျိုးမမောင်ကရန်ရကြမီစိုး၍အောင်းဤစားနေရည်မကြခင်ပင်လက်စေးကစပွဲမှထားသွားတော်သည်ထမင်းစပွဲတွင်နောက်ဆုံးအစားကြည့်သူဘူးနေရိုစီတို့ညီမသာကြံတော်သည်ရိုစီယူရိုမာမီဟာအမေရိကမှာအဲ့လိုပဲစကားပြောတာလားရိုစီကဘူးမသိသည်ကိုမျက်ဆောင်ထိုးလိုက်ဟဲ့စကားဆိုတာပြောတယ်မှာပြောလို့ရတာ။ငါ
Aru mami go sakabyo kaunlo lo. America ma so wala cha blau so bi pekho byo ya ra. Mami ga Dale Carnegie ye sakha tin nan tat la ra ti la. Ba? Ba? Do yi bon di. Matte ye yi taw ni ya ma tu ma cha bu do name san go mi la yi. Dale Carnegie twi le bon ye myama bi ma mami lu sakha byo han myo bdu ma ma byo dat bu. Min ji ga do dot sain sain khin ga raw.တနေ့ကတွေ့တော့ငါမင်းမမီဟာတိတ်စကားပြောကောင်းတာပဲလို့ပြောသွားသေးတယ်ဟမ်ကာနေဂျီကာနေဂျီရွှေဖုံကိုဘလို့များလှုပ်လိုက်ပါလေတော်ရေးပုံသည်ယူကကလေးအသာချကပါဇက်မရေရွရင်အပြင်းတို့ကိုထွက်သွားတော်သည်ထိုနေ့ကဆောင်းမဲပြားပြီးချိန်တွင်ခင်ခင်လေးဘူးနေအီမီတို့သာအောင်ကြသည်ရိုစီကမအောင်ပေဘူးနေအီမီကတက္ကသိုလ်ဝင်ခွင့်ရယာ၏ခင်ခင်လေးကမူနောက်ဆုံးနှစ် MBBS တို့ရောက်သွားတော်သည်ဤဖြစ်များကကဘာကျော်စာရေးဆရာကြီးဦးအောင်ကမလာခင်မဟာတာကြီးအိမ်သစ်တွင်ဖြစ်နေကြပုံများသည်ဘူးနှင့်ခင်ခင်လေးမှာသူတို့အမယောဂါကိုရိပ်မိတန်တရွေ့မိကြသည်သို့သောသူတို့သည်ဤအိမ်တွင်ကလေးပိုင်းတွင်နေကြရသူများဖြစ်၏လူကြီးပိုင်းတွင်ဝင်းရောက်ဆွတ်ဖက်မပြောလိုကြပေခင်ခင်လက်ကိုတော့စိတ်ချမ်းသာစေခြင်းသည်ပြပြပါပါနေရတော့မိမိတို့မောင်နှမနှစ်ယောက်ပင်ဒေါ်ရှိဖော့အတန်းမှလွတ်သောနေရာကိုတခါတည်းရန်ရှာ၍မရပေ။ဒေးလ်ကာနေဂျီတင်နန်းကမူဘာတင်နန်းပေးသည်မသိဒေါ်ရှိဖော့၏မာလီဒရိုင်ဘာတို့အပေါ်တွင်ပြောတံများကမကြောလာသည်။ဥုံကပြန်လာမည်ဟုသတင်းပထမဆုံးကြားသောနေ့ကမောင်နှမနှစ်ယောက်နောက်ဖေးမယမ်းပင်ကြီးတွင်ထိုင်နေကြသည်။စာမေးဝဲပြီး၍စိတ်များကပေါ်ပါနေကြလေသည်။ရခင်တခါကလိုပင်ကစွန့်အိမ်ပေတွင်ခင်ခင်လက်ထိုင်နေသည်ကိုသူတို့လှမ်း၍မြင်ရ၏ခင်ခင်လက်သည်တနခါအပွေးသားနှင့်စပယ်ပန်းကုန်းကိုစရုံးတွင်ရစ်ခွေကပန်းထားသည်ညနေထားကလည်းပေါ်ပါရှင်လန်းနေပုံရသည်အမားမျက်နှာချီတာနေသည်ကိုမြင်ရ၍ဘူရိုနှစ်ယောက်ပါပြော့နေလေသည်သို့သောတယောက်တည်းနေလိုသောခင်ခင်လက်ဆန္ဒကိုမနှောက်ရှက်လို၍သူတို့နှစ်ယောက်သည်မယမ်းပင်ရိတ်တွင်စကားပြောနေကြ၏သူတို့ပါတော့မာလီနှင့်ဒရိုင်ဘာထွန်းသာရောက်လာသည်ခွထွန်းသာကြီးအကူမောင်ကိုတောင်းမကြဘူးလားခင်ခင်လေးကလှမ်းမိလိုက်၏မကြရဘူးခင်ခင်လေးနေ့လေကလေးကကျွန်တော်ကိုပြန်လွှတ်လိုက်တယ်သူကယူထားလိုက်တယ်ဒီညက်နေဦးလေးတော်ကားကမှားထားလို့သူတို့အလုံးတိုက်ကနေအဲ့ဒီအိမ်ကိုသွားမယ်တဲ့မမလက်ကိုပြောပြပြီအော်အီမီတို့လူစုတက်နစ်ဆိုင်သွားတာလားဒွေးလေးဖော်နဲ့အတူအညာကဒွေးတော်ကြီးဒေါ်ပုတ်စီကလူကြုံလာလို့ဆိုလားကြည့်မနိုင်သွားကြတယ်ခင်ခင်လေးမဒီတခါချန်ထဲတွင်ဒေါ်ရွှေဖော့ကိုမတွေ့ရ၍မေးကြည့်မိသည်ချန်ထဲမှာဆူနေကြလို့မဆူ၍အထူးတိတ်တလို့ဖြစ်နေကြတော့သည်ကျွန်တော်တို့ခင်ခင်လေးကိုလာတွေ့တာလာပြီးတိုက်မနာပါထွန်းသာကထူးထူးဆန်းဆန်းပြော၏ဘလို့ခင်ခင်လေးကလည်းအထူးဆန်းလို့ဖြည့်၍အံ့ဩသွား၏ဟုတ်တယ်ကျွန်တော်နဲ့ထွန်းသာတိုက်မြင်လာကြတာကျွန်တော်တို့ဟာဖွင့်မပြောပဲထွက်သွားကြတာတဲ့ခင်ခင်လေးကိုတိုင်မင်တာကပိုကောင်းမလားလို့အလိုရှင်တို့ထွက်သွားတော့မလို့လားဟုတ်ကဲ့မာလီကစိတ်မချမ်းမြေ့စွာဆို၏ကန့်ကိုကုန်းကဆရာတို့မမလက်တို့ပြောင်းလာတာဒီရင်ကြီးမှာစနစ်ကျော်ခဲ့ပြီကျွန်တော်တို့လည်းနေရတာပြောပါတယ်ကျွန်တော်တို့ချုံရင်းတာရှိတာတော့မမလက်ကခွန့်လွတ်တင်တာလှော့တားမြစ်တင်တာတားမြစ်နဲ့ကျွန်တော်တို့ပြောပါတယ်ခုတလောချန်ထဲမှာလောက်ရတာနားပူလွန်းလို့ကျွန်တော်ထွက်ချင်ပြီမမလက်ကစကားပြောပြက်ပြီမဲ့အတန်ကအေးတယ်ဒါဆိုဒါပဲရှီရှီဝင်းဝင်းလည်းမပြောတတ်ဘူးကျွန်တော်တို့ကနေသားကြနေပြီအခုအတန်တွေကြားရတာကျွန်တော်စိတ်ထဲချန်ထဲအလုပ်ဆင်ရတာမပျော်ဘူးဘူးကဟဟပပတ်ရဲတော့ကြီးဘူးကလည်းဟဲသူတကားရိစိတ်မချမ်းသာကမှနင်းကရဲလိုက်တာအော်ဘူးကလောင်တာမဟုတ်ပါဘူးကျွန်တော်တို့ခမရတို့ဘဝတူဖြစ်လာလို့ရဲကျင်တာကျွန်တော်တို့ထမင်းဝိုင်းလေးပါလေနားထောင်ကျင်လာနားထောင်မအောင်လားခတ်တာပဲဒေါ်လေးဖော့ကလည်းသူ့ကိုယ်သူအကြောင်းမသိတော့အပြောကခတ်လိုက်တာသူ့တန်ကဂရော်ရီဘာရီနဲ့စကားပြောတော့လေညင်ညင်သာသာပြောတတ်တာစိမ့်မေကလည်းအတော်မချမ်းသာဘူးခမရညစ်ကဒီလိုဖြစ်ပါတယ်စိမ့်မေကိုခေါ်ပြီးဒေါ်လေးဖော့ကသူ့ခန်းထဲမှာဆက်ချုပ်ခိုင်းနေစိမ့်မေကလည်းချုပ်ပေးပါတယ်မမလက်ကဘာလဲမသိဘူးခိုင်းမလို့အစီကံတန်လျာမှာစိတ်မေ့ကိုလာခေါ်ရယ်မမလက်ကအဲ့ဒါစိတ်မေ့ရှိရသွားပြီးအချိန်ရတဲ့အခါဆော့ဆော့စီစီအိတ်ကလေးကိုဝင်လဲရင့်လာပြီလို့ပြောတယ်တဲ့
ဆိုင်မေကိုခေါ်ရဲကိစ္စကဆံမိုးဆိုင်မေတောင်းထားလို့ပေးဖို့တယ်အဲ့ဒါမမလည်းပြောတော့ဒွိလေးဖို့အခန်းထဲမှာရှိနေတယ်မမလည်းလည်းထွက်သားရောညီကိုဆော့ဆော့အိတ်ခိုင်းတာတွားအိတ်ဆိုပြီးအခန်းထဲမိထားပိတ်တယ်သူကလိုက်တည်ပါတယ်မိသားကကုံမဆိုးလို့အเจ้าရှာပြီးလာပြောတာလေပြီးတော့မောင်နဲ့ထိုင်နေတယ်ဒီကိစ္စတွေဟာဖြစ်တာများလာရင်ဆိုင်မေကလည်းမမလည်းစေနာကိုတီးပြီးသားဆိုတော့တော့ခက်တယ်ဖွင့်
shoujagin, janoro limyale, twatwajine. Kinkinliga, ngaijadwai. Ie yi apu miyago, tule dzeydere da juwaromi. Tule ngedu mahoto digo, kuma dhriyala mi yi. Amansinsi, samwawwe ni yue sati jenwe, dayao midalong zine, mimiro along dhkangzo di chidole. Mama leka ba ma mabyoge, jekule mama le sirinaga dkewe. Dakadeye ala chengu sengme soso anayu se luwe piojin pshi yi. Toshwe po ga tumidong digo majai pu tingwe akalwe ga. Amang nwere toni nyika thayni ro di. Shintro toa yin mama le palau si singye mle. Jamaru ga le dine angbi ima ingo kunai ma. Dara alongwen lu ne doya me su mama le go tapi keya ma. Chanoru le mama le mnyan na thao bi tike nike jara ba be. Tike sao kini jino bao me. Kudalo uli ogale piyala me lu drin jani ya. Uli lai lima de zin te me. Made rao kana de piyo. Tanye de li ro la e oma be. Tiro sengmi shi ma pya ma kutun da. Sengmi shi ma pya ma kutun da. Kini dame ma e uli oga piyante go piyano are tiro samja ba o. Kutun da ne ma li ma. Kini dame za go lakhe nga piyano a za di. Ima ga le kutun da ru piyo le piyo si ya be bu ye. Kelele singye de, ziyara imi diyao be yedide shiye, dhru da mi zagaada nga te ao tilo da go. Kinkinli ga ni lai di. Mamari ya maha ta ki sore amigo, zanaro enji bitu be lai da le, dina me ga si ni lam di go. Dina me ga le, amyo sin sa ye, name maho babu ha, maha ta ki sore ami ja, amyo manta de so ya a, dhru byo yin, Amerika ma dhru kao za ge bong. Papa Mary Chanabong, Tari ne nagu nini la be. Tantan nune igaro dekewe kuro ingo salantai doabi. Enwi ye sura yiye li ne shok dbya. Mama leha tani tani Tari dwe bi zakabyo zinzi mishibe pjeni ya te maye. Tabo ha, tuga le po along tate po along nale re ne byo byo niro luji diago mama leka pa doa byo mle. Kata ga, singmi da mishi yin. Ima yinwi u rao soso ta jo me du shi ma mo bu. Go wiko kudalo sho ya ra rao. Rozi ro ga tte yi ra. Ho ima nero nga ro le. Anik miya miya yi kain da miya awwe. Biro lo lai ja ra. Ipo luha bawa hangu mami ga mu. Ho lo imyo ja ro turu apyo li. Turu wunting ta e sure. Tei le kain ne. Do miya miya yi miya na da ya ang zong lo lai ja ra. Do lo imyo ja ro. Kulutin lo thai dali gurang si ba la ba lo chin zi si bong maya bu. Enge saam lo chin mu tao. Akwe yin ya rong ku sa ku jo za me sore si le mi si bu. Mama li ga piyo ma ti bu. Chanoro samwe wem da ngin ga. Imi gu si si me piyo re. Shuro mami la cha ga ku na yin la ma tami sa we ma bi ye. Eri che mama sa chi za we dwa thai no. E chin yo. Sa ku su chi ya ro mu re. Taja, puro sami weni lai temin soso saapi saajibu litte lu pyo ya re. Tiro imi ka pa pyo le suro ngale taja ng taap jira. Mami ka ro ee lu tusaka joshin lu lu sura matwe bu. Shuro maanama tatai ka tu te ma jajin lu tatwa cha re lu pyo re. Kinkin li ka tepien cha lai. Imi ka ro kayo yo shin shin mawe ha. Tu me tu ma riye hale tijay pong miya bu. Mashi ya te ma tira ka sura tamyo be. Amerika ma duru bulu le sura ngati chenlai da. Di jare sikka kong la ya di. Dwili po akhane amang cha ni re sure nyika ngati da be. Nga ga mati jenyang sao ni lai de. Kinkin li di. To bia tana a bulu shen ya mi mati be. Atu da pien du mnyan na bu di ma. Da zain pitu mama ngu pshi yi. Kinkin la ka le dwili po zaka byo ni di ni ya su yi. Ede wai ma be wimatai no be. Ama gu le byo ma bia jen. Ado gu le mabyo jin.
ตัวก้าเสียหน้ากางนี้เปลี่ยนหน่อเอ็งยิ่งเห็นรูปพี่เปลี่ยนดีหูดอเอ็ดวีก้าเวลาจะไปอุ้มยิ่งเด็กกันเนี่ยจริงๆอเมริกามาอาจารย์นั่นไม่เป็นนิจจริงพี่ยิ่งเส้นเส้นเด็กกันเนี่ยจีสาวเทอร์รินเก่งๆในรูปพี่ผู้ดอสบายสบายมาเอ็งน้องไปชายาเรนจะไปลูกกางกูจีไม่ใช่เนี่ยกูกูรันกางมูกาเล่ลูดีดีสุดอสกามา เอ็งเอาเยี่ยมพี่สิวิธีสุดคุ้มพี่สิทำพี่จะไปเยี่ยมพี่สิไล่หน้าไอ้ตัวสกามพี่สิปุ๊กอะไรจะส่งตะคุ่งกูเลี้ยงนั่นน่ะเส้นสายมาจะน้องอะไรมาจีนน่ะด่าตะคุ่งเลยเหรอถ้ากูไปถ้าก้าถ้าก้าจุ่มมีได้มาจีนนั่นนี่ละอารมณ์เราผู้สวยน่ะหัวเองมาลงอะไรเอาที่เด้งจังเลยที่เองจะเราจะตะลงบ้ามาไม่รู้แก้มหัวมีอยู่เปล่าหัวเองมาก็ไม่รู้เป็นนิจจะมาละรู้ใจไอ้ตัวตัวกูออกมาบ่ ช่วยดาราสั่งช่วยดาเรียนจารสินนะสุเรตบอกว่าไม่ได้เบี้ยหมูตัวสกับพี่นี่สิมามองดีอพยพมาพยานหันจุยไม่มาพิจารณาใครหนูสิมาจุยฉันเอาแพทย์ที่ได้ฉันหันจุดีคิงเกลัชยาก็ส่งแกไปสิโตอพยพล้อไหลคิงเกลัดีพยานตะเลบิทายามาจะกับพี่วิจุดี ปุโรมานมาเนี่ยดีอากูนี่มากูยักษ์คุโรมาตัวยาดีมาจ้าลาลีบียักษ์คุโรช่วยเชลเลนตัวใหญ่วันตาตัวจ้าดีฮะหูมาเลยปุโรบาลาเฮ้ลาจ้าโอมินุมากูมินุเดียวเทมท้าจ้าเนี่ยกว่ามามองดีเข้มข้นเลยกูไกลไหลคิงอาตาคุโรพยองนี่เต็งลงเปล่าปอตีลาปอมามองเองเข้มเลยจู้จ้าวอะไรซึ่งมาปาลงลูกว่า ผู้นี้คิงคิงเลยมาตัวน่ายาวลาดีเก๋ท่านจะรีกว่าอุตอกาโคราเน่ดีนี่อโคมองตัวเร่อุลีอุกาสิกาสายยาวลาบีเอเอเปรงไงยันนี่กู SS Interstate จังหลามเอเร่อุลีตอกาเอมาเต้เม่ต้องยันเบลนี่มาดูมีอาเองกูลานี่เม่แต่ยันนี่ยันดีมานี่ปีตุ้มไม่สวยเลยบาลีเน่ยังกูมาด้วยปีเอเปรลาชีเอแต่เช้าปีมากังกูกูอารมณ์ตัวจ้าเม่ ปูกาลงวันตาตัวอีคิงเกลเน่คิงเกลิกาเล่กาเลียชีจวาเกวี่ยขวานีโตอุลีพิจตุโกตุยามีพิเวยวันตาตัวจ้าดีเกออาลงพิสิวิบารีคุณเอาเทกาพิจท่าจ้าดุลีพอรูกุเลอุลีตัวกาพิบิบีเดอุลีอัมบลาเน่ดุลีบงดุลีซีเซนเปลี่ยนเนาะมามองดีเข้มข้นงูแทบป่วยมานุเลนายาอาเบคิ อุ้ยโอกาสรูปยานวารามยายากงาพี่เป็นรู้เองมามองรูตลาดหลังนี้ยังไม่อันยาทำไมอันยาเห็นว่าอังสาวไหมผู้รู้เลยอันยาสุราเป็นรู้เลยสุราที่ยาบอกว่าแกรักคิงมามองยิ่งช่วยสิมีคิงเกลันนี่มามองดีเอ็งยี่แปดตัวทอดตาจ้าดีผู้กาอันยามาไม่ต่อเลยอันยามาจีดูมาหอบไปไม่ส่งดีกว่าเป็นตุ้มแม่มีไปอารมณ์ดีอยากจงตั้งใจจริงแกงกงมาชีเอ้คิมีเอ้ผู้ตาอังเอ้ เข่งเข่งเลยดีสิแข่งเป็นกูจีจีนุสวาพยอนดีโอลูรีฮะแต่ไม่เว้นจังจังนะกูทานี่กูควยทัวร์ลาจายาเนาะอะคุณรู้เปียร์เราไหมสุรวันตาเสียไปทำไมแม่หูมากาเลยเอ็มยังไม่ได้นายเปียร์มูผู้ผู้รีพาจิงนุสยาชีดีกูมาด้วยแต่ตีบีผู้ตาอังกูเลยตุ้มตีผู้ตาอังสุราจะน่ารู้มิวละมาหอบผู้ไม่เมียยะทากูมาเนี่ยอู้ตาดีจีเยต้า ไม่รู้ฉันอารมณ์งามยังนักงานยังทำอยู่ตัวยังไงสิเลยนั่นเองก็มหาตากีสิอารีบารีกาเลยยังนักงานอารีบารีสุรอดุลีพอรู้ไม่รู้ฮะตุ้มยามยังสิมาจ้าราจีพี่เนี่ยทำไมเก่งเก่งเลยดีผู้กูแต่งตัวเปลี่ยนจีงาผู้กูเปลี่ยนอะไรชนะไม่มีมันเต็งงานนิพนธ์ไทยมองกูผู้กูเป็นแม่มีมาเลยแกงกูคงอยู่กูเลยไม่จีไม่มีแห่งงานงารู้คู่ดุลีพอแห่เนี่ย สิ่งนี้ยี่กว่าบ้าทอกก็มั้งภาษาบ้ามาไม่จู้ถ้าจะดูมาเลยแค่นี้แต่ละไม่ตีบุที่ไม่แน่เป็นไรปีชิ้นชิ้นมีรอกว่าจะทำไปอีนี่จีด้านนักการนั่งตรงนี้มวยเป็นเมย์ป้าวินเจียนตายวันไรปีไม่จู้ละแข่งเล่นดีสกาโกพิลาอีนี่ยาวเลยเนาะบุตรเอาเนี่ยคิมิรุแทนสายยี่อมนี้ ยี่แปดวันตอนเช้าพ่อกาเลยตั้มมีพานเนื้อจูอากูพิจิตรกับว่าจะใส่เสียจีโก้จู่ๆบุสีแมนนี่เลยดีเอรินนี่มาจะเป็นทวีชูมีมีลีทอง
班我的问嘞，形容那边班，在他们班队里，你妈娘龙心都为啥没？哎，你家罗悠悠票那些为啥没？哥哥马哈大吉说嘞，哎呀，为啥啦？哥家的韩国没没来听买包。哎，人家你咋样？昨天到队嘞，伢子得不赢嘛？我的那个老女友个 ，Mr. Chung Ki 说嘞 ，report 他个，妈咪给我追进路，妈咪家的嘛，哎么看进路，这他妈钱追来的。妈咪家嘞，妈咪呀，可以嘛？可对要不？哎，咪家，买点东西嘛，过来谈嘛，两表来意。你若嘛买水来个，东蒙你若就个爱的，我啷么看见么？哎呀，妈咪妈啦喂！哎，咪家表弟你听完，爷爷送表来的。妈咪家爱的人来追，是哈些路呢？妈妈来住个，咋着哪么看见么？妈咪家在新年表弟路么地呀？别家路个等你回来呗。怕表哎，艾米，你阿弟也要嘛？我是阿路的宝，我阿你我回来啦，你阿我回来啦。到水坡个，看那担心的二老弟，艾米的身边那边呢，看那嘛出来二老弟，都的，谁看咱阿伯都笑了个，身边没有带你到外面个垃圾，没皮都呢，妈个，都不如表扬咪个专业么得呗。但俩人都没问伊，艾米胡道：“古村大爷靠单我，那么咋来呀？”伊古村大爷一照面，羞羞涩涩呢，倒打出来很稀的。旁边来了古村大，古村大在哪几面？你那位？听我问几把哦，身边有我呢。旁边路来伊，旁边阿妈嘞，看伢阿妈如今个都因为没有带咱们变康了，不打小伢嘞，不如我打谁那些？都罗宝马生那么些五年，人家苏大的嘞，艾米生那么些年，爹妈在那罗哪个有位没？生那苏拉林嘞，人家老百姓苏拉罗，得里表姐姐嘞，生没打白金的边边嘞，不都开那么苏，生些那些老百姓呗。公文先生在奶奶边边罗，妈妈那是快到哪？艾米家在边没修建，大米东要转，一大米你要别在哪个？都的大米的奥奶奶，都不露露。谢谢呀，妈咪咪。给古村大，妈咪古大，他也多担心。古村大哥，生小熊呢，都妈咪是落来伊，都家生没事也都拉的，生没的没一面都伊，都没着水泡不拉些阿哥，比不带你伊。阿老呢，来呢没变啊，阿咩老老呢也都阿婆，这家的也谁都来的，老的家庭面家嘞，阿些没变皮成皮来的。爸妈们老辈太紧的多个，一片下雨追着白米，多多咪咪过来老弟一家人么，一些个老头老得老当，但也真没事的个，追也得来的。谁没看着爸妈们表，都老过大背景里头，哎呦靠个咋个？哥问我这片乱烟老辈下的，没谁没，一米线我当没呀，拉拉吧。若是表大人谁没事办呢咯？若是过来一米表好没？艾米的，身边是一年半面人员太来意，怎么不老老面面身手吧不？那不然身一龙我在哪位？蒙古话呢？没身边没人面，古村大家多大片没？妈妈来这边来，没搞么么啦？都是自家表弟在那边，古村大的汪汪奶奶呢变回来意。艾米哟，身边吧烂多少的？古村大，把这那边来，身边身一来单哦。妈妈来地段，都看伢新娘欧美，多多打打楼山嘛。新妹个多大的鸡皮拉到令我长满来意。买玉米，看伢新妈呗，飘飘飘子，这那肉甜嘛，老老清脆，够米。玉米的，伢新伢那别大意，把皮拉边来过春大爷，把皮伢嘛来，看伢个看伢咪个多大，说咯，这那硬硬结结多大嘛嘞，看伢咪啊，把表来来地啦。我的米个可能是没标的物，是米个低看的奶奶。隔壁，麦达卡说：“罗西哥，他老婆只标来玫瑰，你达卡低看嘛？所以就拿肉看呀，麦达打完啦。”哥哥，怎么个为家里个妈咪姑子长没买古装大衣？他没表没得哥哥了，没老板呢。新罗穿大衣，妈妈来做的都快要嘛。都罗大米你要过来，这个呢，卡出老爷们，所以老奶奶帮你来没好办不？艾米当妈妈的，古村大爷，艾米多表话没？艾米的，
Messi Pepian, then up Pepian, doing him yago, Yuchega, a pin trotadi. These are the Narini, Manepian the Pepe, to the Medi, America Piano, I will let her tell me who, Ludishinja, Pionido, to Medi, Passi Bawi, to the Me Rosie, Kalizi Mapiaudi, who ye Piola Bali. A yam yamale, Lini Damwe, a yue yaljabigo, Alon de E. Amy Tradado, a chain remo, Gotron daddy. She so tado, any bongigo, Cherami, Gambielai. Palotale, Gotron dae, sing me sing your lare. Say me di, bingo ga, a bione du piwi, susu susule, mazalu, memye lubi. May not did that bioyamam hopu. Di ma, a yosui our knee. Naro, a biomada, name a dane, di dami rename, nijemu. Gotonzaga, some sound tie, pure like ye. Dying out through a mamma hope, eh? Mamma la, eh? Mamma laga, sora mamma hope, eh? Say me name a gang, uzi umbelaro away. Do ya ma away doing as a mamma la wink who shall be ra? Mamma laga data, tomorrow for gone umla. Laga be with us sole, can leave away be like tomorrow poor, to take bar away. Eddie nimma lam yanatagale, tribu babu. Do jim yanatagale, come a mammy. Sagabiole, capipiabe, Jamsaga, Naga, Pippa Malara, Almide, Jeshi Jarole, Timmao, Quemdazimu. Toshi Pozarole, to do it, then shun we, a pure gong, hang gong, Sata Duyaro, sick gong like that. Through Dami Rebo, Sipia Dane, Yay Niga, tomorrow, Totame, Sui, Mamma Labo, tomorrow, pay the amle. Say Midi, the Sashi do, a mo bibi, two drinks a go, Yodazwa, Pobia lai. Ibo, he, Ibo. Ningale, Tabe Bioni, Nasi Temele, Kinkin Ladam, she, Dia Yang Dam, Nemu. Tuma Pesan, she alem hopu. See, I look out, Kudalo, Shonu, the lago, AJ drank, I have eh. Kinkin Lago Benine, Dingwene, young Oma, Dila, Enangi, Blue Domele. And I never malaga, but do mamma, Bioya, who so be, Kudalo, no, Jayang Kaina, she laga, don't yan she be? Eh? Say me, Yalong Pudaroi. And I need shamma Bionino. Tari me younging, but a maddy and doshi po, young kind did a ha. Two man, we machine as a, the white bureau, two nilo. Now me young kaimu. I go away, young kine. That's how the child room is in a look to paint her ah. Papure, so dear, will ado. Kicking legal, do ya ye? Quoton daro limiama, down near oddy. Killing mamma lago, yam of your babu, sub your wow. Then all of your ari, kingly untireable. Lakau yang ne bai me zara bo. Kinkin lady, tu e ni bong mia si ya do dwa yao ta yi, jian pio lai yi. Tu e ni mia go da te yuen ni lady. Pio si ya lem si lo babu ni, mamma le zang pio ni ra. Chano ro kinkin li go da ta ka ka pio de lu we, mamma le mia na zang ting ma ni ya ra. Sik to pia la bi. Kinkin lady, da bian cha lai yi. Shaku ma, wadaba ka pia go zu dwa zing ha, a zang wo da li ya mi yi. Nimania, Tensi Shrela Gaumia, Dianzi, Sindu Lotazadi. Mimiga, Sindu Witsin, we. Tawakai nole, King Lagam and Yizabu, Mawitsin, who we, a ding yinni rodi. Dagero, Tushi Lagago, Yang Tabi, Pihan, two lady. Along Benny and Shibile Gutunda. Don't ye? Pelo Boni le Dila. Tensi Dian, Kinley Kuwitai, Benway Lirin, Ham Yuga, Dian, Pyang Dian. Kinkin lady. Bahama Mabioro Bay, Counting Yang Yang Loni Roddy. Erin, a bang a piso mabi. Muy ye da do siamadi, kinning you are, Garoa Bulia, Jesu Dinshibai. Nato da simbizai dra, along ule to bear Jesu Dinshibai shin. Yamasa is yati myae, which to come yago, Dinsa be do ma pillow. Samaria ten illegal. Subscribe low, be. No, the call on legal, need to have a boo. The diacon, Benza Abiration.